မိမတယောက်ကအိမ်လုံးတွေလုံနေရတယ်ဆိုတာမျိုးအတိတ်ပဲမရှိဘူးအဲဒီမိမကမလုံတက်တာမဟုတ်လုံတက်တယ်ဒါပေမဲ့လုံနေစရာမလုံဒီမိမလုံနေရတယ်ဆိုတာဒီယောက်ျားကညံ့ဆရာမလုံအောင်လဲကိုယူတဲ့အိမ်ထောင်ဘက်ကထားပေးနိုင်ရမှာဒါသူ့ရဲ့ချင်းပဲကိုကိုရံဝင်လုံနေရရင် तू တုံးကြတာပဲလေကောင်းဆုံးလူပေါ့နော်ကို့အတွက်အဆင်ပြေမဲ့လူကိုတည်းရွေးရမှာပေါ့အခုမမယောဆိုလည်းမချင်းစနာလေးဆိုရုံလို့လားရုံအဲကျမောင်းဘိုင်းဆဲတော့မယ်မနိုင်မှန်တဲ့အစီရရမှာတော့ပြင်းတယ်ကလန်းနာရလည်းရှိရတဲ့ငင်းငင်းရလည်းရှိရဥမာခက်ဝဲဝဲသွားတဲ့အရာမျိုးဆိုတဲ့ငင်းတယ်ဟောခစ်ကလာအချိန်နေရောတဲဝဲဟိုအမေရလည်းအရင်လိုလေခုံးဆန်တိုင်းမှာတော့တကောက်ကောက်မလိုက်နိုင်တော့ဆိုတော့တချို့နေရာလေးတွေဆိုရင်သူတဲဟိုလွတ်ဖို့ကြတော့ဟိုဖြစ်တယ်တဲခွန်ရိုင်းနဲ့သွားမှာအမေမပိုင်လေကြောက်တယ်လေဒါညာဘက်အခန်းထဲမှာသေးပေါက်ချင်အဲဘယ်လိုလုပ်မလဲအမေရှိအမေဆိုတဲ့မလားအမေကဝါမှာစောက်ပေးရဆိုတော့အဲ့လိုမျိုးလေးလည်းရှိရဒါတော့ဒါကတော့ဟာတာအနေနဲ့ပြောပါအဲ့ဒီနဲ့ဇလန်းလဲရွေးမယ်။ရိုက်ဖို့တော့ရှိရဲ့။တဲကိုပြောထားရှင်။ဒါပေမဲ့အကုန်လုံးဆယ်လာပိုင်းလောက်ပေါ့။အလောက်လောက်မှစမယ်ထင်တယ်။အခုကမိုးကြီးလဲရွာတော့လေ။နောက်တော့မြို့ရှင်ရိုက်ဖို့ကတိတ်ဆင်မပြေသေးဘူးပေါ့။ဟုတ်ကဲ့။ဒီရွယ်ကြည့်ပေါ့။အမေကိုပဲအားကိုးနေရတော့။ဟာအဲ့လိုတော့မဟုတ်ပါဘူး။ကိုကကိုကိုတက်ပါရဲ့။အမေတဲရောက်ချင်းမသိနဲ့။အိမ်ကိုလဲ management ကောင်းကောင်းလုပ်နိုင်တယ်။ဟိမချက်တတာလဲလို့ပေါ့နော်။ငွေလဲကန်နိုင်တယ်။အဲအခုအချိန်မှလဲတဲက family ကိုပို့အမေကသူကတဲရောက်တစ်ခုပြောပြီးသား။သူအသက်တစ်ခုရောက်သွားတဲ့အချိန်မှာငါကတော့ A7 nation နဲ့အမေကတော့ A7 तू အသက်ရှင်ရတဲ့အချိန်လေးမှာ तू ဘယ်လောက်ကြံလဲ तू မသိဘူး तू အသက်ရှင်ရတဲ့အချိန်လေးမှာ तू ပျော့ပျော့ပဲနေရှင်တယ် तू ပျော့ပျော့ရွှင်ရွှင်ငယ်ချင်းနဲ့ तू သွားရှင်နဲ့တွေ့ရှင်နဲ့ okay ရပြီအဲ့တော့အဲ့ဒီကိုပါတဲ့ကိုကိုဆော့ရှော့ပဲပေါ့ဒီမှာကိုမိသားစုကိုဆော့ရှော့ပဲဟုတ်ကဲ့ခုနကအိမ် management လုပ်နိုင်တယ်ဆိုတော့အဲ့ဒါဘယ်လောက်ကြီးဘယ်လိုတွေလုပ်နိုင်တယ်ဟာမအိမ် management ဟင်းတော့မချက်တဘူးချမင်းကြိုက်မှာပဲလေအိမ်မမောင်နှစ်ယောက်ရှိရင်အိမ်မမောင်နှစ်ယောက်ဆိုတော့အဘယ်ဆန်းရတလားနှစ်လားတစ်ခါတော့ပေါ့အားဘယ်ဘယ်ဒီတမင်းစာစာဒီတမင်းစာတဲ management ဒါကတော့ဒါလုံနိုင်နေအောင်တဲတော့မချက်တဘူးလေအဲ့မှာ wish shot ရယ်ဆိုတော့တဲဝင်စာကတော့တဲက lottery ပို့ရယ်ဆိုတော့အစေးသူတို့ဝတ်လေးယောက်ျားလေးဝတ်ကတော့ယောက်ျားလေးဝတ်ပေါ့ဘလို့ရှိရင် ဘလို့ပြောမလဲလိုအပ်တာတွေအရင်အားမီတာဆောင်တာမီးဖို့ရေဖို့အင်တာနက်ဖို့ကအစားတဲပဲအကုန်လုံးပါလေအဲ့လိုမျိုးဆိုတော့ဒါဈေးဝယ်တာအမလေးတပတ်တစ်ခါဈေးဝယ်ရသည်ဟင်းတော့မချက်ဈေးရဝယ်ရပြီဆိုအိမ်ကသားသုံးကောင်စားဖို့သားသုံးကောင်နဲ့ပြီးစနက်လေးအိမ်ကမောင်နေကြော်လေးအကောင်းကြီးအချီးမုတ်စားတာကြိုက်တယ်ကမုတ်တွေဝယ်ရတယ်အဲ့လိုမျိုးလောက်တော့လုံနေရပဲဓာတ်စီဖြစ်လဲကိုယ်ပဲစကားစီသွားဖြစ်လဲကိုယ်ပဲအဲအခုပွဲလာလဲကားမောင်းလဲကိုယ်ပဲမောင်းရပါပဲဆိုတော့အိမ်မကတော့လူစိမ်းမထားရခက်ခါလာအချင်းနေရလေဟိုမလူတိုင်းမယုံဘူးလို့ပြောတာတော့မဟုတ်ဘောနော်အိမ်မှာယောက်ျားလေးသားလေးကိုမရှိရင်ယောက်ျားလေးနှစ်ယောက်နဲ့ပဲရှိရယ်ယောက်ျားလေးကြောင့်တစ်ခါကြအမှုမဲ့မဲ့ဖြစ်နေတဲ့အခါမျိုးရှိတဲ့အခါမှာအမေကတော့လူစိမ်းထားစေချင်ဘူးကဲမောင်နှမချင်းချင်းဆိုတာကဒါတမေအေးတည်းမွေးလာတာအမအောင်လှုပ်ပေးကြအမကလည်းဒီမောင်ကိုပြန်လှုပ်ပေးဆိုတော့ဟိုတဲတော့မှလူစိမ်းမရှိဘူးအဲ့တော့ဟိုကိုထူကိုထားစနစ်ပဲဘောနော်မီတာဆောင်မယ်ဆိုလဲဆောင်လိုက်ပေါ့ဖွေးဆောင်မယ်ဆိုလဲဝယ်လိုက်ပေါ့အဲ့လိုမတက်အောင်တနေ့လုံးဒိုးတာပတ်ပြီးတော့အဲ့လိုဆိုတော့ဒီတယောက်အားကိုးဖို့ရောမလိုတော့ဘူး။တခါလေကြာရင်လေတဲတို့ဖတ်ရတဲ့စာလေးရှိရတည်မလား။တခါလေကိုလိုချင်တဲ့ယောက်ျားပုံစံမျိုးကိုကိုယ်တိုင်ဖြစ်လာရဲဆိုတာမျိုးလေ။အခုကိုကအဲ့လိုဖြစ်နေရဲ။ပြီးတော့ဆောင်လဲကိုပဲလေ။အာတခုခုသွားစရာရှိလဲကိုပဲ။ပွက်တက်ဖို့ကားမောင်းမှုဆိုလဲကိုပဲ။မိတ်ကပ်ဆရာစီစဉ်လဲကိုပဲ။ဟဲ့ဒီဓာတ်ပုံဆရာဘယ်သူနဲ့ရဲမယ်ဆိုလဲကိုပဲ။လဝိနာလည်းကိုပဲအင်ဂျီဒီဇိုင်းလည်းကိုပဲစဉ်းစားလိုက်တော့ရရှုပ်လို့ပြီးရင်အခုပြန်အခုဆိုတဲ့တော့ဒီမှာပွဲလုပ်တဲ့ဆိုအပေါ်မှာတဲ့တော့မိတ်ကပ်လိုက်နေဆိုရင်တဲအိမ်ကလူတွေလိုက်လာကဲကိုမစင်းခင်စိတ်ကအမဆိုတော့အမနေရာမှာကိုကအိမ်ကိုမန်နေဂျမန့်နဲ့လုပ်တယ်အုပ်လဲအုပ်ချုပ်တယ်ဆိုတော့စိတ်ပူရဲ့ဘာစားမှလဲမှားပေးကိုမှဒီပွဲအခုခဏတက်လာခဏပြန်တက်ပြီးဘာစားမှမှားပေးခဲ့အကုန်လုံးပေးတဲစိတ်ထဲမှာအလုပ်တရာတော့တန်းစီနေရအော်ပြီးအင်းရောင်ကငါသားသုံးယောက်အင်းရသားသုံးယောက်ကိုလည်းဘာလို့ပေးရမလဲခလေးတွေစိတ်များညစ်တယ်မလားအမေတနေ့လုံးပြောက်နေလို့စိတ်များအများကြီးပဲဟိုသူအင်တာဗျူးကြည့်ရတော့ဟာရှော့ရှက်တွေခတ်နေရပဲလို့ပြောမယ်ဒါပေမဲ့တင်းအတွက်ကြတော့တဲလုံးရအလုပ်လေးတဲ့ပြောပြပါတော့ဟုတ်ဟုတ်ဒီနေ့ချက်ပါဟိုဝဲအတွင်းနေရပြီနည်းနည်းမပေါ့တင်းသမင်းချက်တက်ပါတယ်ထမင်းချက်တဲ့ဟင်းလည်းအကျန်းပြင်းအပြည့်ချက်တဲ့ဟင်းနိုင်တော့မဟုတ်ပါတော့အာချက်တဲ့ပါရဲ့ဟိုဒါမဲ့တဲကြောက်အဲ့လိုချက်ဖို့အချိန်မပေးနိုင်အဲချက်တုံလေးရဟင်းရင်းလေးရတဲပြောလေအိမ်မှာလူပုံမရှိတဲ့အတွက်လူစိမ်းမရှိတဲ့အတွက်ဟဲ့ခင်းရင်းလေးရလဲချက်တုံလေးရလဲပြောလို့မရဘူးအငဲကောင်ဟဲ့ချက်တုံလေးလီးပေးပါခင်းရင်းလေးလီးပေးပါကွာချော့မော့ပြောယောက်ျားလေးဆိုတော့လည်းမလုပ်ချင်ဘူးလေအဲ့လိုမျိုးဆိုကွာတော့ကွာမှွေမယ်အရသာထဲ့မယ်ဆိုတော့
အဲ့လိုမျိုးလေးပေါ့အဲ့လိုနေရာမှာပဲကျွန်တော်တော့ဟုတ်မှရှိပါဆိုတဲ့ရမယ်အမျိုးသားကြတော့လေထမင်းချက်တည်းရပြီပေါ့ဒီလိုလားစီးပွားရှာတိုင်ရပြီမိမချောက်ကအိမ်လုံးတွေလုံနေရတယ်ဆိုတာမျိုးအတိတ်ပဲရှိအဲဒီမိမကမလုံတက်တာမို့လုံတက်တယ်ဒါပေမဲ့လုံနေစရာမလုံဒီမိမလုံနေရတယ်ဆိုတာဒီယောက်ျားကညံ့တဲ့အောင်လို့ပဲထင်တယ်အဲတချို့တွေနဲ့အယူဆခြင်းနဲ့တူချင်မှတူမယ်ကွဲချင်လည်းကွဲမယ်တန်းယူဆကတော့ကိုမလုံတက်တာမို့လုံတက်တယ်ဒါပေမဲ့လုံစရာမလုံကိုဒီတိနေရမယ်တက်နေရမယ်ကိုတိုင်းဝင်လို့ဆရာမလို့အဲ့လိုမလုံးဆရာမလို့အောင်လဲကိုယူရဲအိမ်ထောင်ဘက်ကထားပေးနိုင်ရမှာဒါသူ့ရဲ့ချင်းပဲကိုကိုတိုင်းဝင်လို့နေရရင်သူ့အုံးကြတာပဲလေမောင်တထမ်းမဲ့တည်းရဲ့ဆိုရလူတွေလည်းရှိရဲအဲကိုကိုပကင်ဆေးချစ်ကဟင်းချက်မယ်ဆိုလူတွေလည်းရှိရဲပေါ့နော်ပေါင်းတော့အဲကိုပါစားခြင်းလဲပေါ့ကျွေးကျွေးမယ်လေဒါမှမဟုတ်ချက်ခိုင်းလိုက်မယ်ရတာရှိတူတူစားမယ်လေအဲမနေ့ပြန် breakfast ပါစားခြင်းလဲတော့ကိုပေးမယ်ကိုတော့မချက်ပေးဘူးကိုသွားစားလိုက်မယ်ပေါ့အဲစစစီနိုးပြီးတော့မဲမဲဟိုတဲမတက်တာမဟုတ်တဲတက်မယ်ဒါမှမတဲမလုံးနိုင်ဆိုတော့တက်တက်လုံးမှတဲမီးဖို့ကြောင့်ဝင်လာတယ်လို့မဟုတ်တော့အမားရင်းလည်းရှိနိုင်တယ်သိရမလားဟိုတဲအနေနဲ့အဲ့ဟာတဲအတွက်သူများအတွက်ကတော့ပုံမှန်လို့ဆိုရင်မတဲအတွက်ကရန်အားထုတ်ရအလုပ်တစ်ခုဖြစ်တယ်မစူရင်တစ်ခါဖြစ်ဖို့တဲချက်ဘူးပဲအာအရန်အားထုတ်ရပြင်ကမကောင်းပါဆိုရက်ချက်ပြီးရဆိုဟင်းအိုးနာမခွာတာ2မိနစ်တကဟင်းရကိုစားရတယ်ကောင်းလားကောင်းရလားချို့လားငှမ်းလားမသိပေါ့လားအဲအရမောင်ရောစမ်းသက်ခံနေပေါ့အဲ့တော့တဲအတွက်ကြောဒါအားဆိုင်ထုတ်ရဒါပေမဲ့တဲတက်တယ်မတက်တာမဟုတ်ဘူးအဲ့တော့ဒါပေမဲ့တဲလုံးဝချင်းမလုံးဝချင်းကတဲချွေးလိုက်တဲ့အိမ်တော်ဘက်ပေါ့အများကြီးမူတည်ရလို့တဲပြောတယ်လေအဲတချို့ကြောတော့ဟဲ့ဟိုဟာတူတူလုံးမယ်ဟိုသူဝတ်ရွှင်ယောက်ျားအဝတ်လမ်းအဲ့လိုမျိုးပါတဲရအောင်လို့မသူလည်းဝယ်လန်စရာမလို့ကိုလည်းဝယ်မလျှော်ဘူးအဲ့လိုမလုံးနိုင်လည်းသူထားနိုင်ရမယ်ဟုတ်ကဲ့ပါတော့ဖြေတယ်ပေါ့နော်ချစ်သူထားဖို့တောင်မှအမရဲ့ဟိုဟာတဲပြောမယ်ဒီမှာအမှန်တိုင်းဖြေလို့မရဒါကတဲအမှန်တိုင်းပြောပါတဲကိုဆဲခြင်းနဲ့ဆဲမယ်ခြင်းနဲ့ဒီနိုင်ငံမှာအမှန်တိုင်းဖြေလို့မရအောင်တဲပြောမယ်တဲအသက်အခု29နှစ်ရှိပြီတဲရီးစားတောင်မှမထားခဲ့ပါဘူးပြောရင်လိန်နာပဲလေနော်အမေကဆူလိုက်မယ်လို့ပြောတယ်လိန်နာပဲတဲတို့မှကိုပိုင်ဆုံးဖြတ်ချက်ရှိရဲတဲတို့က15နှစ်တည်းကကိုဆုံးဖြတ်ချက်နဲ့ကိုဒါမဲ့ပေါ့နော်တချို့ဇလန်းတွေကတော့အမေဆုံးဖြတ်တာပေါ့ကိုဆုံးဖြတ်ချက်နဲ့ကိုလုတ်ခဲ့ရအများကြီးရီးစားထားခဲ့လေ18နှစ်နဲ့ရီးစားထားခဲ့လေကိုဆုံးဖြတ်ချက်နဲ့ကိုထားခဲ့ရပဲလေအခုအသက်29ကျော်မှမင်းမင်းကိုမေးလာအောင်မယ်ဆိုတာကလိန်နာလေနော်တဲရောအဲ့ဒါလက်မခံဘူးဒါအဲမှာရွေးချယ်နေတဲ့လူလည်းရှိမယ်စကားပြောနေတဲ့လူရှိမယ်လောလောဆယ်တော့ဟိုတဲမှာကြိုက်ပြီးတွဲနေတဲ့လူမရှိသေးဘူးတဲနေတဲ့ဒါစကားပြောနေတဲ့လူရှိရဲ့အဲရွေးချယ်နေတဲ့လူတွေရှိမယ်ဒီထဲမှာတဲအတွက်အကောင်းဆုံးလူပေါ့နော်ကို့အတွက်အဆင်ပြေမဲ့လူကိုတဲရွေးရမှာပေါ့အခုမင်းမင်းဆိုလည်းမချင်းစဉ်းစားလို့ဆိုရုံလို့လားရုံအဲကျွန်မဘိုင်းဆဲတော့မယ်အဲ့ဒါပြိတကိုအော်မလို့မလို့အဲ့လိုမလို့တဲရမလို့တဲပေတော့မှ user ထားရင် link ခဲ့ဘူးမလိမ့်ပါဘူးအမြင်လဲ public ကိုနော်ဘယ်သူမှအသိမပေးရခက်ကာလာတွေကဒီလိုမျိုး media ရမရှိတဲ့အချိန်တွေက channel တွေကတဆင်တဲအကုန်လုံး officially အကုန်တွဲခဲ့ရပဲဆိုတော့တဲအနေနဲ့ link ကြအကြောင်းရှိဘူးတဲကိုလိမ့်လဲအပြင်တဲတခြားတယောက်နဲ့တွားရင်တဲကိုခုခေတ်ကတိတ်လွယ်လေဓာတ်ပုံဖုန်းလေးနဲ့ဓာတ်ပုံရိုက်ပြီးတော့ social media မှာတင်လိုက်ရုံနဲ့အကုန်ရတဲ့အချိန်မှာတဲကအရာတငယ်ချင်းနဲ့တွားတာရှိမယ်အရာအလုံးရှိရင်တဲအနေနဲ့လိမ့်တာတခုမှမရှိဘူးပြောဒီရွေးရောက်မှာအမေဆူလိုက်မှာချစ်ကြောင်စဉ်းစားသေးဘူးဆိုတာလေဟိုမနိုင်ပြောရင်ငါပြောရင်ငါနားတော့နားထောင်လိုက်ရုံမှာလည်းမဟုတ်ပဲနဲ့နော်အဲ့ဆိုတော့လေဇောင်းတယောက်နဲ့ပေါ့ဟိုပွဲနေပါလေတက်ခါလေးဆိုအဲ့လိုမျိုးမခံစားရဘူးတဲမှာချစ်ချင်းမုန်းခြင်းမရှိဘူးချစ်ချင်းမုန်းခြင်းဘယ်သူမှမရှိခဲ့ပါဘူးဆိုတော့တဲမှာလည်းဒါချစ်ထားငယ်ရီးစားတွေကတော့ရှိရဲ့အများကြီးပြန်တွေ့နေရပဲဒီ feel လဲမှာပဲဒီလောကလဲမှာဒီ cycle လဲမှာပဲဆိုတော့တဲမှာမုန်းနေရမျိုးလည်းမရှိဘူးချစ်တယ်ဆိုတာမျိုးလည်းမရှိဘူးဒါဒီကို့ဘွားနဲ့ကို့သူ့ဘွားနဲ့သူဖြစ်သွားပြီတဲအတွက်ကတော့ဒီလိုအချိန်ကအဲအချိန်နဲ့ဆုံချိန်ပဲတယောက်တည်းတောက်ပါရတယ်တယောက်တည်းအောင်မြင်တယ်တယောက်တောက်ပါရတယ်ဘသူ့ရဲ့အရေးအမိခုမမယူပဲနဲ့တဲနေရဖြစ်တဲ့အတွက်ကြောင့်မလို့တဲဒီပြောအေကိုလည်းစိတ်ကြိုက် management လုပ်နိုင်တယ်အိမ်ရမအောင်တော့အနေဒီကိုတက်လိုက်အမင်းဒါသမီးဒါလောက်ဆင်းဒါကိုဆုံးဖြတ်ချက်နဲ့ပဲစားပြက်ကိုဆုံးဖြတ်ချက်ကိုတည်းကတောင်းဆောင်ရတဲ့အတွက်ကြောင့်မို့ဒီ life ကိုအရှမ်းချင်နေတယ်ဟိုတလုံးကတည်း life မှာဖြစ်ပါရဲ့အဲခုခုတပ်ပုံတင်အသေးအကွက်ပြီးမှပိုလှလာတဲ့ဆန်လီမှုမျိုးလိုခေါင်းစင်မတက်ပါနဲ့လို့လေတိလားဆိုတော့တင်းကအသေးကွဲခဲ့ရတယ်အမှန်တိုင်းပြောရင်သူတို့ဘသူနဲ့အသေးကွဲခဲ့ရထင်တာလဲတင်းလေဂျိုင်းမှာကွဲတာလဲအချိန်ချင်းပဲအော်တချို့ဆိုလေအသေးကွဲပြီးမှပိုလာလာအစံဒီမျိုးမျိုးဆိုခေါင်းစင်မတက်ပါနဲ့လို့တင်းရတဲ့အကွက်18လား19လား20လားကွဲရလေနောက်ပိုင်းနေရရီစားနဲ့ပြတ်တယ်လားရှိရမကွဲဘူးအသေးကအလိုအရင်တမလားငိုဂျိုအိရာတွေကမချမအကွက်အစ်စစ်ပြတ်သွားတယ်ဟုတ်လေမီဒီယာတွေလေဒီညားတစ်ခုတောင်းမှန်ကြမှာရဲ့အဲ့လိုတဲတပုံလေးထလာရဆိုတင်မရပါရယူပြီးကြမှာဒါပေမဲ့လေအသေးကွဲပြီးမှပိုလာလာအစံဒီမျိုးမျိုးတော့တော့မကြီးပါနဲ့လို့တဲလေအမေမွေးရဒီရောက်ပါနည်းနည်းပြေဝါနဲ့ပိန်ဝါပဲရှိတယ်တဲကကော်မရှယ်ရိုက်ဖြစ်တယ်အခုနောက်ပိုင်း show ဟို jewelry show ရှာဖြစ်တယ်
ဟုတ်commercial main ပေါ့ဟုတ်အမတ်တရကတော့ဒါကခုမှသူတို့စလုပ်တဲ့ app ဆိုတော့အမတ်တရတော့မရှိသေးပါဘူးဒါပေမဲ့ဒါတဲ့တို့အနုပညာရှင်ဒီအနုပညာအတိုင်းဝိုင်းတစ်ခုလုံးအတွက်တော့ဒါကောင်းတဲ့အရာတစ်ခုပဲပေါ့နော်ဟုတ်ကျေးဇူးပါတယ်ခုကဖုန်း mobile phone ခက်လေနော်ခီးသွိုင်းရုပ်ရှင်ကြည့်မယ်အရင်တော့ဆိုဒါ TV ရှိမှတဲ့တော့ကြည့်လို့ရတာအခွေဆက်ရှိမှအောက်ဆက်မှအခွေထိုးပြီးမှကြည့်လို့ရတာဆိုတော့ဒီလို app တွေပေါ်လာတဲ့အတွက်တဲ့တို့ခီးသွိုင်းရုပ်ရှင်ကြည့်လို့ရတယ်ဒီနိုင်ငံမှာမှမဟုတ်ဘူးတခြားနိုင်ငံရောက်လဲတဲ့တို့ကြည့်လို့ရတယ်အရင်တော့ဆိုတဲ့တို့ဒီကိုယ်နိုင်ငံတော်မှာကိုယ်အိမ်ရောက်မှဆက်သေးကိုအခွေထိုးပြီးကြည့်ရတာလေခုတော့ဟဲ့ကွက်ကွယ်ဘယ်နိုင်ငံတော်တော်လေးဖုန်းလေးနဲ့ကြည့်လိုက်စင်ပြာပေါ့ဟုတ်အော်အများကြီးအောင်မြင်ပါစေလို့ဟိုဒီချက်အများကြီးလည်းအောင်မြင်ပြီးတော့လုပ်ငန်းတွေလည်းအများကြီးတွေ့ချင်နိုင်ပါစေလို့ဟုတ်ဟုတ်အားလုံးကျေးဇူးအများကြီးတင်ပါရဲ့လို့ဟာတဲပြောအမရှင်လည်းတောင်းမှန်ပါတယ်တဲရောဒါတဲရဲ့ငကိုပုံစံတိုင်းဖြစ်ရပါတော့အမြင်လေးတစ်မျိုးဖြစ်သွားရင်တော့ sorry ပါလို့ဟုတ်ကျေးဇူးပါ